ဒုတိယဗိုလ်မေးဝေမွန်းနိုင်အပါဝင်နန်းနှချညံခန့်သူဒါအလင်းဝင်သူ319ယောက်ကို MNDA ကဘာလုပ်ထားလဲဒါလောလောလတ်မှာပဲဗောနော်ဒုတိယဗိုလ်မေးဝေမွန်းနိုင်အပါဝင်ဒါဗိုလ်မှူး2ဦးဗိုလ်ကြီး5ဦးပြီးရင်အခြားဆင့်စစ်တီအားလုံးပေါင်း319ဦးကိုဒါ MNDA ထံမှာဒါလက်နှချပြီးတော့အလင်းဝင်သွားတာရှိတယ်အဲရှိတယ်ဒါအားလုံးလည်းသိကြတယ်ဗောနော်အဲဒါကတကယ်တမ်းပြောရင်တကယ်အပြစ်မှန်ကြီးအဲဥစ္စာဟိုမှာဒါစစ်တပ်ဘက်က lobby တွေဘောမတွေကဘာပြောလဲဆိုတော့ဒီဥစ္စာကဒီတပ်ပုံမှတ်တမ်းတွေကဗောနော Photoshop တွေပါဆိုပြီးတော့သူတို့ကငင်းကြတယ်ဗောနော်အဲ့တော့အဲ့ဥစ္စာ Photoshop ဆိုပြီးတော့ငင်းတဲ့ဟာအပေါ်မှာထပ်ပြီးတော့အဲဒီဘက်ကတော်လိုင်းတက်ဖွဲ့ရဘာထပ်လုပ်လဲဆိုတော့လုံးဝရုပ်တံတစ်ခုထပ်ထုတ်ပလိုက်တယ်အဲ့ဒါကတော့ဒါခုနဒုတိယဗိုလ်မေးဝင်မွန်းနိုင်တဲ့ဒီတော်လိုင်းအဖွဲ့ကဒါတာဝန်ရှိသူတွေနဲ့လက်ဆွဲနှုတ်ဆက်နေတဲ့ဟာတွေပြီးရင်သူတို့စစ်သားတွေထိုင်ပြီးတော့ခမ်းမတစ်ခုထဲမှာထည့်ပြီးတော့စကားပြောခံနေရတဲ့ဟာတွေကိုထုတ်ပြန်လိုက်တယ်ဗောနော်ဒါလောက်ကြည့်ဒီအကောင့်ထဲကြီးပြထားတာကဒီဘောမတွေကဘာထက်ပြောလဲဆိုတော့ဒါလောက်ကင်ကဗီဒီယိုကြီးပါပေါ့နော်ဖျက်ညက်ကလှုပ်ထားတာပါဆိုပြီးတော့ထက်ပြီးတော့ပြောစီရပေါ့နော်အဲထားပါတော့ဒါကတော့တပိုင်းပေါ့သူတို့ကတော့လုံးဝအဲသူတို့နောက်ဆုံးအချိန်ရောက်တဲ့အထိကိုသူတို့ကလေရှော့မှာမဟုတ်ဘူးခုချိန်ဒီနိုင်နေတယ်ထင်တော့ပေါ့နော်အဲ့တော့ဒီဒုတိယဘုံဝင်ဝင်နိုင်တဲ့ပတ်သက်လို့ကျွန်တော်သိရသလောက်ကြီးကျွန်တော်ပြောပြခြင်းနဲ့အဲသူကတော့ဒါအမတ်7ဒါစစ်ချေကန်လေ့ကျင့်တာပေါ့နော်အဲစခတ7ဆိုပြီးတော့လဲခေါ်ကြတယ်အဲ့မှာသူကနိပြရာရှိချုပ် CI ပေါ့နော်အဲအဲ့လိုမျိုးတာဝန်ယူထားရရှိသလိုခုနောက်ပိုင်းမှာအဲသူကလာရှိုးမှာပြန်ပြီးတော့သူကတက်နေမှုတာဝန်နေလုံရွေးမှုတာဝန်နေပါသူကတာဝန်ထပ်ပြီးတော့ထန်းဆောင်ခိုင်းထားတာရှိတယ်ပေါ့နော်အဲသူကဘလို့လူလဲဆိုတော့သူအာနာသိန်းဖြစ်စဉ်နောက်ပိုင်းပြီးတဲ့အချိန်မှာ2021ဆယ်လပိုင်းမှာမြောက်လိုင်းကလာရှိုးလာတယ်လာရှိုးလာတဲ့အချိန်မှာဒါအဲဒီလုံရွေးတွေပါယူပေးကြတာပေါ့လေလုံရွေးယူပေးရတဲ့အချိန်မှာခုနကဒါဝင်မှုနိုင်တော့ပါဆိုတာလေဒါလုံရွေးမှုတာဝန်နေယူလာတယ်အဲ့အချိန်မှာဗျူဟာမှုတယောက်ရှိတယ်အဲ့ဗျူဟာမှုကဒါဗုံမွေးဇေယလင်းပေါ့သူကတော့အလုပ်တင်22ကအဲသူနဲ့အတူတူဒါဒီသွားတဲ့လာတဲ့အခါတွေမှာလိုက်သွားရတဲ့အဲဒီဆေးအရာခံဘုတယောက်ရှိတယ်ပေါ့နော်အဲသူကတော့အခုစီဒီအန်လောက်လာပြီအဲလောက်လာတဲ့အချိန်မှာအဲဒီသူပြန်ပြောပြတဲ့အကြောင်းအရာလေးပေါ့လေနော်အဲအဲ့မှာသူတို့ဗျူဟာမှုနဲ့ဒါဝင်မိုးနိုင်နဲ့တွေ့ကြတဲ့အခါမှာသူတို့ဗျူဟာမှုကသူ့ကိုစတာပေါ့စတယ်ဆိုတော့ဝင်မိုးနိုင်ကိုပြောပြရင်လည်းစအာဒီဒီအရာခံဆေးအရာခံဘုပေါ့နော်အဲသူ့ကိုမရောဒီကောင်းကွာပေါ့နော်ဒီကောင်းNLD ကိုမဲပေးမလို့လုံနေတယ်ကွာ။ဘာညာဆိုပြောတဲ့အချိန်မှာဝေမိုးနိုင်ကအဲ့ CDN လောက်လာမဲ့ဈေးရာခံဘုကဘာပြောလဲဆိုတော့မင်းစစ်သားမဟုတ်ဘူးလားပေါ့နော်။ Uniform ဝတ်ထားတာမဟုတ်ဘူးလား။အဲစစ်သားစစ်သားစိတ်ထားရမှာပေါ့။စစ်သားအလုပ်လုပ်ရမှာပေါ့နော်။မင်းကနီးပိန်းတွေကိုအားပေးတာလား။မင်းကဗဒက်တွေကိုအားပေးရလားဆိုပြီးတော့အဲဒါမျိုးပုံစံမျိုးမမထန်ထန်နဲ့သူ့ကိုဖဲ့သွားတဲ့ဟာမျိုး तू ကလုံးဝမှတ်မိနေတာပေါ့နော်။အဲ့လိုလူမျိုးတယောက်ဖြစ်တယ်ဆိုတော့ကို तू ကအခုချိန်မှာပြန်ပြောပြလို့ကျွန်တော်သိရတဲ့ဟာလေးကိုအခုလိုပြန်ပြောပြမိတိုင်းတာဖြစ်တယ်။အဲအဓိကတော့အဲ तू ကဒီဗဒက်တို့ဘာလို့တုံးလုံးလဲဆိုတာလေအဲ့အချိန်မှာထန်တလန်တို့ဒါအဲပြီးရင်ခုနမင်းတက်တို့ကအဲခုနလို့ဟိုအဲ့အချိန်မှာဒီထန်တလန်တို့မင်းတက်တို့ကပေါ့နော်အဲတော်တော်လေးစိုးစိုးကအချိန်နေနဲ့ရင်ဆိုင်နေရပြီအဲတော်လိုင်းတက်ဖွဲ့ကြီးလည်းပေါပေါက်နေပြီဆိုတဲ့အနေထားဖြစ်တဲ့အချိန်မှာ तू ကမင်းကဗဒက်တွေကိုအားပေးရလားဆိုတဲ့ပုံစံမျိုးကြီးတော့ तू ကပြောသွားတာပေါ့နော်အဓိကတော့လုံးဝ तू ကစစ်သားရင့်မာကြီးပေါ့လေနော်အဲတကယ်တမ်းပြောရင် तू က39က40နဲ့ပေါင်းစင်းတယ်အဲပြီးတော့ကြောင်ထိုးခံရတယ်တင်းတန်းကြောင်မှာနိပြရာရှိချုပ်ပုံစံမျိုးနဲ့လုပ်နေရတယ်တကယ်တမ်းသူ့ရဲ့အဆင့်တွေသူ့ level တွေကအခုဆိုရင်ဗိုလ်မှူးချုပ်အဆင့်တွေဖြစ်နေပြီပေါ့နော်အဲဒါပေမဲ့သူကတော့အဲ့အဆင့်တွေမရောက်လိုက်ဘူးအဲနောက်ဆုံးတာဒီအခုဒီဝင်လာတဲ့အလင်းဝင်လာတဲ့ theme ပေါ့နော်လင်းဝင်လာတဲ့ theme ဒီ319ယောက်တော့လင်းဝင်သူတွေထဲမှာလေ့ကျင့်ဘက်တွေအများကြီးတွေ့ရတယ်ခုံခုံဘက်တွေတွေ့ရတယ်ပေါ့နော်အဲလေ့ကျင့်အဖွဲ့တွေကတော့အများဆုံးပဲပေါ့ဆိုကြတာဒီအဖွဲ့ကြီးယာနဲ့ချီအဖွဲ့ကြီးကိုဒီဥဆောင်ပြီးတော့စီယုံဖို့ဆိုတာဒါလွယ်ကူတဲ့အရာတော့မဟုတ်ဘူးဗျ။အဲပြီးတော့သူလည်းကိုကိုနားလဲသွားတာဖြစ်လိမ့်မယ်။ဘာလို့လဲဆိုတော့သူ့ကိုပေးထားတဲ့အဖွဲ့တွေဒီလိုစုပေါင်းဆက်ပေါင်းအဖွဲ့တွေနဲ့ तू စစ်တိုက်မယ်ဆိုရင်အဲ तू ခုနလိုအချင်းနေကောင်းစရာအကြောင်းမရှိဘူးပေါ့နော်။အဲ तू အသေးဆုံးနဲ့ပဲတေးရမယ့်အနေအထားဖြစ်နေတယ်။ဒီအဖွဲ့တွေနဲ့ကဘလို့မှစစ်တိုက်လို့အဆင်ပြေစရာအကြောင်းမရှိဘူး။အဲ့ထဲမှာအသက်ကြီးကြီးအဖိုးကြီးတွေလည်းပါတယ်။အဲလုံးဝအတွေ့အကြုံရှိသေးတဲ့အသက်ငယ်ငယ်အခုမှစစ်တဲ့ဆရောက်တဲ့ပုံစံမျိုးတွေလည်းပါတယ်ပေါ့နော်အဲ့လိုအဖွဲ့တွေလည်းပါတာဖြစ်တဲ့အတွက်အဲ့အဖွဲ့တွေနဲ့တော့ငါစစ်တိုက်လို့တော့မရနိုင်ဘူးအဲ့တော့ဒီအဖွဲ့တွေဟိုပါခေါ်ပြီးတော့ငါလက်နှချအညံ့ခံလိုက်တော့မယ်ဆိုပြီးတော့သူရွေးချယ်ခဲ့လိုက်တာတော့ဒါအမှန်ကန်ဆုံးရွေးချယ်မှုဖြစ်တယ်ဒါဟုတ်တော့ကြိုဆိုရမယ်ပေါ့လေနော်အဲဒါပေမဲ့လည်းခုနလိုပေါ့ဟိုခွေးဖြစ်တော့ကြီးစားလာတာမှပြောတတ်ဘူးဒါတော်လိုင်းတက်ဖွဲ့တွေပေါ်မှာခုနလိုသူကနည်းနည်းမောင်းမောင်းမှပြောထားမျိုးလေးတော့ရှိတာပေါ့ဗျာအဲဒါပေမဲ့လည်းအခုလိုအမြင်မှန်ရတယ်ဆိုရင်တော့ဒါကျွန်တော်တို့ကကြိုဆိုရမယ်အဲ့လိုမျိုးဒါလက်နှချအညံ့ခံလာပြီဆိုတဲ့အချိန်မှာကျွန်တော်တော်လန်ပြည်သူတွေကစိုးရိမ်ကြတာ၄ရှိတယ်ပေါ့နော်စိုးရိမ်တာ၄ရှိတယ်အဲ့ဘာလဲဆိုတော့ဒီတပ်ဖွဲ့တွေကိုပြန်လွတ်ပေးမှလားပေါ့နော်ပြန်လွတ်ပေးရင်မင်းအောင်လိုင်ကဒီဒီအင်အားတွေကိုတခြားနေရာမှာထပ်ပြီးတော့အသုံးပြုလိုက်မယ်ဆိုပြီးတော့စိတ်ပူနေကြရရှိတယ်အဲ့အတွက်လုံးဝစိတ်ပူပါနဲ့ကျွန်တော်တည်ထားတဲ့အကြောင်းအရာရဆိုရင်ဒီအဖွဲ့တွေကိုလုံးဝအဆောက်အဦတစ်ခုထဲမှာထည့်ထားတယ်
အပြင်မှာကျွန်တော်တို့ဒေါ်လာရင်းတက်ဖွဲ့တွေကလုံခြုံရေးချတာတယ်ကျွန်တော်တို့ဒေါ်လာရင်းတက်ဖွဲ့တွေစစ်သားတွေရှိတယ်အဲပြီးရင်အထဲထဲမှာပေးတာယူကျွေးတာစားအဲ့လိုပုံစံမျိုးနဲ့ဒါတို့ကိုထိမ့်သိမ့်ထားတာမျိုးတွေရှိတယ်ပေါ့နော်အဲ့တော့ပြန်လှုပ်ပေးဖို့ဆိုတာအခုချိန်ထိဒါမရှိသေးပါဘူးစီစဉ်မရှိသေးပါဘူးပေါ့နော်တို့ကိုယ်တိုင်ကလည်းပြန်သွားခြင်းမှမဟုတ်ဘူးဗျာဒီလားအဲအကြောင်းလို့အဲ့ဟာအတွက်လည်းစိတ်ပူစရာမရှိဘူးပေါ့နော်နောက်ထပ်တစ်ချက်နောက်တစ်ချက်ကဘာလဲဆိုတော့ပြန်တိုက်မယ်လို့ပြောတာပေါ့နော်ပြန်တိုက်မယ်လို့ပြောတဲ့အပေါ်မှာလည်းချို့တွေကစိုးရင်ညာရှိတယ်ဒီလူတွေကယုံရပါမလားပေါ့နော်အဲဒီလူတွေပြန်တိုက်တဲ့အခါဒီလူတွေကိုတနက်ပေးလိုက်တဲ့အခါငါတို့အဖွဲ့တွေအတွက်စိုးရင်ညာဖြစ်မနေဘူးလားဆိုပြီးတော့စိတ်ပူကြရလည်းရှိတယ်ပေါ့နော်အဲ့အတွက်လည်းစိတ်မပူပါနဲ့ပေါ့နော်ကျွန်တော်တပ်ဖွဲ့တွေကပြန်တိုက်စေခြင်းဒီကောင်းနေမတိုက်လို့ကိုမရဘူးတိုက်ရမယ်နီလန်းတော့ကွာတယ်ပေါ့နော်အဓိကဘာလဲဆိုတော့အခုဆိုရင်လည်းတို့ပြန်တိုက်နေကြတယ်ဘာလို့လဲဆိုတော့ကျွန်တော်လောက်ကိုင်းတို့ဘာတို့မှဖြစ်ခဲ့တဲ့ပွဲတွေမှာပေါ့နော်ရခဲ့တဲ့စစ်တုံမှန်းတွေတဲကနေပြီးတော့အဲ့အမှသူကနီးပြတွေပါတယ်အဲဒါနီးပညာဆိုင်ရာကြွန့်ကျင်တဲ့သူတွေပါတယ်အဲ့လိုလူတွေကိုခေါ်ပြီးတော့အခုတော်လိုင်းတပ်ဖွဲ့တွေကအတုံးချနေတာတွေရှိတယ်ဗောနော်ဥမာဒါတင်ကားတွေတန်ချက်ကားတွေဆိုရင်အဲ့ဖွဲ့တွေမောင်းတာအဲ့ဖွဲ့တွေကကျွန်တော်အဖွဲ့တွေကိုလက်ဆင့်ကမ်းပြီးတော့တင်ပေးနေရတယ်အဲ့ပြီးတော့လက်နက်ကြီးဗောနော်အမြောက်တွေလက်နက်ကြီးတွေပြစ်တဲ့အခါမှာလည်းအဲ့လိုမျိုးဖမ်းမိထားတဲ့တုံမန်းတွေကနီးပြတွေကိုအတုံးပြူပြီးတော့ပြစ်ခိုင်းနေတာဖြစ်တယ်ဗောနော်အဲ့ဖြစ်တော့ကြတော့ပြောရရင်သူ့ရိုးနဲ့သူ့ပြန်ထိုးနေတာပေါ့ဗျာပြီးရင်အဲ့ချိန်မှာမတိုက်ချင်ဘူးပြောလည်းမရဘူးမတိုက်လို့လည်းမရဘူးကျွန်တော်အဖွဲ့တွေကဘေးနားမှာစောင့်နေပြီးတော့မင်းဒီနေရာကိုပြစ်မင်းဒီနေရာကိုမှန်အောင်ချဆိုတဲ့ပုံစံမျိုးနဲ့လှုပ်ခိုင်းနေတာဖြစ်တဲ့အတွက်မတိုက်လို့လည်းမရဘူးပေါ့နော်အဲ့တော့ပြန်တိုက်မယ်ဆိုတဲ့အချိန်မှာပြန်တိုက်ဖို့ခွင့်ပြုလဲဆိုတဲ့အချိန်မှာနီလန်းတော့ကွဲပြားသွားလိမ့်မယ်တကယ်သာကျွန်တော်အဖွဲ့တွေကပြန်တိုက်စီခြင်းနဲ့ဆိုရင်ဒီကောင်းတွေမတိုက်လို့လည်းမရဘူးဆိုတာလေးကိုဒါကျွန်တော်အနေနဲ့သိရသလောက်လေးပြောပြပေးတာဖြစ်ပါတယ်အားလုံးပေါ်ကျေးဇူးတင်ပါတယ်